Dubai ကိုသွားမယ်ဆိုလို့ရှိရင်တော့ taxi မရှိခင်ဒီယထာကိုတိထားဖို့လိုပါတယ်ကမ္ဘာအရှိဆုံးရင်မောင်းမှုတဲ့ metro စနစ်ထဲကတစ်ခုဖြစ်တဲ့ Dubai Metro ပါ Dubai Metro ကတန်ရှင်းပြီးအချိန်တိကျကခီးသွားတဲ့အတွက်အရန်အဆင်ပြေတဲ့အများပြည်သူတက်စုပို့ဆောင်ရေးစနစ်တစ်ခုဖြစ်ပါတယ် Metro မှာအဓိက line 2 line ရှိပါတယ် Red line ကတော့ Dubai International Airport Burj Khalifa Dubai Mall Business Bay Dubai Marina နဲ့ Expo City တို့နဲ့ချိတ်ဆက်ပေးထားပါတယ် Green line ကတော့ Dera Gold Su Dubai Creek တို့လိုတမိုင်းဝင်နေရာတွေကိုတွားရောက်နိုင်ပါတယ်လက်မှတ်ဝယ်ဖို့တော့ no cut ဆိုတဲ့ကတ်ကလေးနဲ့ Metro ကော Bus ကောတခြားသော transportation တွေအကုန်လုံးကိုအသုံးပြုလို့ရပါတယ် Dubai Metro အတွင်းမှာ Silver Class, Gold Class, Women နဲ့ကလေးတွေအတွက် class ဆိုပြီးတော့ခွဲထားပါတယ်တီးတန့်စီးနိုင်ပါတယ်အမျိုးသမီးနဲ့အမျိုးသားရောစီလို့ရတာလည်းရှိတယ်လို့ရောမစီးရဘူးဆိုတဲ့နေရာတွေလည်းရှိတယ်အမျိုးသမီးကြီးပဲတီးတန့်စီးတယ်ဆိုတဲ့နေရာကိုအမျိုးသားတွေတွားစီးလို့မရပါဘူးဒီဘက်မှာအဲ့ဒီပြဿနာတစ်ခုရှိတယ်ဒူဘိုင်ကိုအလဲသွားမယ်ဆိုလို့ရှိရင်တော့မြန်ဆန်တန်ရှင်းပြီးဈေးသက်သာတဲ့ခီးသွွားနည်းလမ်းကိုရွေးချယ်ခြင်းဒူဘိုင်မက်ထရိုကအကောင်းဆုံးရွေးချယ်မှုပါဒီလိုဘ ഹു တုတဗီဒီယိုတွေကိုထပ်ကြည့်ခြင်းသေးတယ်ဆိုလို့ရှိရင်တော့ follow လုပ်ထားဖို့မမေ့နဲ့တော့အသေးလေးတွေလည်းပေး comment လေးတွေလည်းရေး see you later alligator bye